မင်္ဂလာပါရှင်2019ခုနှစ်စက်တင်ဘာလတတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလာပေဒါခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလာပေဒါညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။နောက်တောင်မုတ်တုံလေးချိန်နေခန့်မှန်းချက်အနေနဲ့ကတော့အနောက်တောင်မုတ်တုံလေးဟာစက်တင်ဘာလ22ရက်မှ24ရက်နေ့အတွင်းမြန်မာနိုင်ငံအလဲပိုင်းဒေသများမှာ၎င်းစက်တင်ဘာလ25ရက်မှ30ရက်နေ့အတွင်းမြန်မာနိုင်ငံမြဝကျုံမော်ဒေသများမှာ၎င်းစုပ်ဖွာသွားဝယ်ရရှိပါတယ်။မင်္ဂလာပင်လယ်အော်ချင်းဒီမှာမင်္ဂလာပင်လယ်အော်မှာလီဘီယာနဲ့ရုံဝတ်တကြိမ်ဖြစ်ပေါ်နိုင်ပြီးပုံမှုအားကောင်းလာကမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်ပါတယ်။အနောက်တောင်မုတ်တုံလေးဟာအာအနေငယ်မှာအာအသင်တင်ရှိနိုင်ပြီးမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်အသင်တင်မှာတိမ်ထူထပ်နိုင်ပါတယ်။စက်တင်ဘာလတတိယဆယ်ရက်ဘက်အတွက်မိုးချင်းနေခမ်းမန်းကျန်အနေနဲ့ကတော့စကိုင်းတိုင်းထပ်ပိုင်းရခိုင်ပြည်နယ်ရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသတို့မှာရွာသွန်းမြေအောင်လျော်နေနိုင်ပြီးရှမ်းပြည်နယ်ကချင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရောင်တိုင်းဒေသတို့မှာရွာသွန်းမြေခန့်မိုးထစ်ချုံရွာနိုင်ပါတယ်မိုးရွာရဲအနေနဲ့ကလည်းကချင်ပြည်နယ်စကိုင်းတိုင်းထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရောင်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်မန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6ရက်မှ10ရက်ခန့်နဲ့မကွေးတိုင်းဒေသကြီးစကိုင်းတိုင်းအောက်ပိုင်းကယားပြည်နယ်ရှမ်းပြည်နယ်ရှေ့ပိုင်းနဲ့မြောက်ပိုင်းတို့မှာ3ရက်မှ5ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်စက်တင်ဘာလတတိယဆယ်ရက်ပတ်အတွက်ညည်ရင်ချင်းခံမှန်းချက်အနေနဲ့ကတော့အေရောင်ရီမြေဟာမြစ်ကြီးနာမျိုးဗမော်မျိုးရွှေကူမျိုးကတားမျိုးနဲ့သပိတ်ချင်းမျိုးတို့မှာ၃ပေမှ၅ပေကန်နဲ့မန္တလေးမျိုးစကိုင်းမျိုးမြင်းမူမျိုးပခုတ်ကူမျိုးညာဦးမျိုးချောင်းမျိုးမင်ဘူးမျိုးမကွေးမျိုးအောင်လံမျိုးပြီမျိုးစိတ်သားမျိုးဟင်္ဒရာမျိုးနဲ့ဇလုံးမျိုးတို့မှာ၂ပေမှ၃ပေကန်လက်ရှိရေအမှန်များထက်မြင့်တက်လာနိုင်ပါတယ်အလားတူချင်းတွင်းမြေဟာလည်းခန်းဒီမျိုးဟုံးမလင်းမျိုးဖောင်းပြင်းမျိုးမော်လိုက်မျိုးကလေးဝါမျိုးမင်းကင်းမျိုးကဏီမျိုးနဲ့မုံရွာမျိုးတို့မှာ၃ပေမှ၅ပေကန်လက်ရှိရေမှတ်များထက်မြင့်တက်လာနိုင်ပါတယ်ရှင်